ဒီနေ့မေလ၈ရက်နေ့နှစ်ပတ်လောက်လာပြက်တော့เนาะနှစ်ပတ်လားသုံးပတ်လားမသိဘူးမက်ဆာချူးဆက်စ်ကောင်းလာနေအဲ့တော့ဒီနေ့ဘာပြန်ပြီးတော့ဆက်ခြင်းတယ်လဲဆိုရင်အဲ့ဒီနောက်ဆုံးအပတ်တုန်းကပြောခဲ့တဲ့အထက်မှာအန္တရာယ်၅ပါးအကြောင်းကိုအကျဉ်းလေးတော့ပြောခဲ့တယ်ဒီပုဂ္ဂိုလ်စိတ်ရနဲ့ပတ်သက်ပြီးတော့အဲ့ဒါမှာအကျယ်လေးနည်းနည်းပြောချင်တယ်ဒီအန္တရာယ်၅ပါးကိုဘာလို့ဆိုဒီအန္တရာယ်၅ပါးကဟိုသိထားဖို့ကောင်းတယ်ဟိုလက်တွေ့ကိုကျင့်သုံးရမှာလည်းပဲဒီအန္တရာယ်၅ပါးကိုသိထားရင်ရှောင်လို့ရှောင်နိုင်တာတွေရှိတယ်ပေါ့အဲ့တော့အရေးလေးကြီးတယ်ဒါကြောင့်အဲ့ဒီအန္တရာယ်၅ပါးကိုထပ်ပြောမယ်နော်ဒီနေ့ဒီနေ့ဆာပြေးတဲ့ဆာရွက်အောက်ခြေမှာအန္တရာယ်၅ပါးဆိုတာရှိတယ်။အဲ့ဒီဟာကိုကြည့်တာ။အန္တရာယ်ဒီမှာအန္တရာယ်၅ပါးဆိုတာဘာလဲဆိုတော့ကိုနတ်ပြည်ကိုမရောက်နိုင်အောင်တမ်းမြစ်တတ်တဲ့အန္တရာယ်မျိုး။ဇံမရအောင်မက်မရအောင်ဖူမရအောင်တမ်းမြစ်တတ်တဲ့အန္တရာယ်မျိုးကိုဒီမှာအန္တရာယ်လို့ခေါ်တာ။နော်။အဲ့ဒီအန္တရာယ်ပြုနိုင်တဲ့တရားတွေအန္တရာယ်ပြုနိုင်တဲ့ကံนี่ရှိတယ်အဲ့ဒီအန္တရာယ်ဒီတမ်းမြစ်ရင်တမ်းအဲ့ဒီကံအလိုက်ပဲနော်နောက်ဘုရားဘယ်လိုနည်းနဲ့မှကောင်းတဲ့ပုံကိုမရောက်နိုင်တဲ့ကံမျိုးရှိတယ်အဲ့နောက်ဒီဘုရားမှာကိုပဲမဖို့လည်းမရဘူးနောက်ဘုရားလည်းပဲကောင်းရမရောက်တော့ဘူးဟုတ်လားဒီလိုကံမျိုးတွေလည်းရှိတယ်အဲ့ဒီကံတွေကအဲ့ဒီအန္တရာယ်တွေကဘာတွေလဲဆိုတာကိုပြုပြကိုရှောင်လို့ရတာရှိတယ်မရတာရှိတယ်ပေါ့လေနော်အဲ့တော့အဲ့မှာပထမဆုံးကပါတယ်တော့ကမ္မန္တရေတဲ့နော်ကမ္မန္တရေဆိုတာဘာကိုခေါ်တာလဲဆိုရင်တဲ့ပင်စနံတရိယကံ၅ပါးနဲ့ဘိက္ခုနီမ၌ကျူးလွန်မှုတဲ့နော်ဒီဟာကိုကမ္မန္တရေလို့ခေါ်တယ်ဟိုအကုသူကံတိဟူသောအန္တရေပေါ့နော်ဒီကံတွေကိုကျူးလွန်မိထားရင်ဘာဖြစ်မလဲကြည့်အောင်နော်အဲ့တော့ပထမပါတော့ပင်စနံတရိယကံပင်စနံတရိယကံဆိုတာကြားဘူးလားပင်စနံတရိယကံဆိုတာကြားဘူးမှာပဲเนาะကံကြီးလို့လည်းခေါ်တာပေါ့လေเนาะပင်စနံတရိယကိုကံပင်စနံတရိယကံတစ်ပါးပါထိုက်ရင်ကံကြီးထိုက်တယ်လို့ဒီလိုလဲဆိုလဲအဲ့ဒီပင်စနံတရိယကံဆိုတော့ကဘာလဲအမေကိုတတ်တာเนาะအဖေကိုတတ်တာပြီးတော့ယဟန္တာကိုတတ်တာနောက်တစ်ခုကမြတ်စွာဘုရားကိုသွေးစင်းတီအောင်ပြုတာနော်နံပါတ်5ကပါတော့တန်ခါသင်းခွဲတာဟုတ်လားကံ5ပါးရှိတယ်ဒီ5ပါးဒါအရေးကြီးတယ်အဲ့တော့အမေကိုတတ်တယ်တဲ့နော်အဖေကိုတတ်တယ်အဲ့ဒါအမေမန်းတိမတိတိတတ်မိလို့သေရင်ဒီကံထိုက်တော့တာပဲနော်သိကြောက်စရာကောင်းတယ်အဲ့တော့တခြားလူမလို့ကိုယ်တိုက်တယ်အမေဖြစ်နေတယ်သဘောမှာဒါလည်းဒီကံထိုက်တာပဲသိကြောက်စရာကောင်းတယ်အဲအမိတတ်တဲ့ကံအဖတ်တတ်တဲ့ကံယဟန္တာတတ်တဲ့ကံနော်နောက်တစ်ခုကပါတော့မြတ်စွာဘုရားကိုသွေးစင်းတီအောင်ပြုတယ်ဆိုတော့သွေးစင်းတီတယ်ဆိုတော့သွေးကြည်ဥသွားတာကိုဆိုလိုတယ်ရှင်းရှင်းကတော့မြတ်စွာဘုရားကိုဒဏ်ရာရအောင်လုပ်တာပဲခုတ်လိုက်ချစ်လိုက်နော်လုပ်ချင်တာပဲဆိုတော့တတ်ချင်တာပဲဒါမှလို့မြတ်စွာဘုရားကသူမြတ်တတ်လို့မသိနိုင်ဘူးအဲ့ဒီဘဝမှာနော်ပြီးတော့မြတ်စွာဘုရားရဲ့ခန္ဓာကိုယ်ကို꿰အောင်ပြဲအောင်လုပ်လို့မရဘူးတဲ့မ꿰မပြဲနိုင်ဒါကြောင့်မို့ဓာတ်နဲ့ခုတ်လည်းပဲ꿰မှာမဟုတ်ဘူးလှန်နဲ့ထိုးလည်းပဲစူးမှာမဟုတ်ဘူးတိုးတော့ဘာတော့ဖြစ်နေနော်ဟိုသွေးကြည်ဥသွားတဲ့အနေတော့ဖြစ်နေနော်ဒါကြောင့်မို့အဲ့ဒီသွေးကြည်ဥတာကိုပဲဒါဆိုလို့လည်းဒီနေရာမှာအင်္ဂလိပ်လိုဘာသာပြန်တဲ့ခေတ်ကြီးခါကြရင်တော့ wound လုပ်တယ်လို့ဘာလို့ဒီလိုပြန်လဲနော်ဒါမှမလို့ wound လုပ်တာလို့ဆိုမယ်လို့အခုလို့သွေးကြည်ဥတာကိုဒါဆိုလို့လည်းဒါညာနာတရားရတော့လို့ပေါက်ကွဲသွားတာချသွားတာမျိုးကိုမဆိုလို့အဲတော့ဟိုဒီဝဒကမြတ်စွာဘုရားကိုတတ်ဖို့ရန်ဟိုဘိသကုတောင်ကနေပြီးတော့ကြောက်တုံးကြီးလှိမ့်ချတယ်မဟုတ်လားကြောက်တုံးကြီးလှိမ့်ချတဲ့အခါကျတော့ကိုကြောက်ထွတ်နှစ်ခုကခံထားလိုက်တယ်နော်အဲ့လိုခံထားလိုက်တဲ့အတွက်ကြောင့်မို့အဲ့ဒီကြောက်ချင်းတိုက်ပြီးတော့မှအဲ့ဒီကြောက်ကပဲ့တယ်ဟိုအပိုင်းဆိုင်လေးကမြတ်စွာဘုရားရဲ့ခြေမတော်ကိုသွားမှန်တယ်သွားမှန်တဲ့အခါကျတော့သွေးကြည်ဥသွားတယ်အာယိုးယိုးပုဂ္ဂိုလ်ဆိုရင်တော့ဒါ
ခြေထောက်တွေပါလေရှာကွဲသွားမှာပေါ့လေနောက်အဲ့ဒီတွေးကြည့်ဥရာကိုမှဇီဝကကကုပရနော်အဲ့တော့တွေးကြည့်ဥအောင်လုပ်လာနောက်ဆုံးတစ်ခုကပါနော်တန်ခါသင်းခွဲတာတန်ခါသင်းခွဲတယ်ဆိုတာကအဲဒါနားလည်ထားဖို့အရေးကြီးတယ်တန်ခါသင်းခွဲတာတန်ခါသင်းခွဲတယ်ဆိုတာဒီတိမ့်တသိမ့်တည်းမှာတပြည့်နဲ့တော့ခဏမှာနှစ်စုခွဲပြီးတော့ကံပြုတ်လောက်အောင်ကိုလှုပ်မှတန်ခါသင်းခွဲတဲ့ကံထိုက်တာနော်ဒီတိမ့်တသိမ့်တည်းမှာတန်ခါနှစ်စုကံမပြုတ်အောင်တစ်ချိန်ထဲမှာဟာလာတန်ခါတစုတည်းစုပြီးတော့ကံပြုတ်အောင်တန်ခါနှစ်စုခွဲပြီးတော့ကံပြုတ်ရင်အဲ့ဒါကြမှာတန်ခါအသိန်းကွဲသွားအောင်လုပ်တယ်အသိန်းခွဲတယ်လို့ဆိုရတယ်ဒါကြောင့်မို့တန်ခါဗိဒကံဆိုတာအမှန်တမ်းပြောရင်ယဟမာတာဖြစ်နေအဲလူတွေမလို့လူမှာဒီတန်ခဗေဒကံမထိုင်နိုင်ဘူး။တာမဏိမှာတန်ခဗေဒကံမထိုင်နိုင်ဘူး။ယဟမာတာတန်ခဗေဒကံထိုင်နိုင်။ဆိုတော့ယဟန်ကဟိုယဟန်ချင်းချင်းနေလိုက်ပြီးရှောက်ပြီးတော့ကွဲအောင်လုပ်ပြီးတော့ကောင်းပြီဟုတ်လား။ဒီတသိန်းထဲမှာပဲအပြိုင်ပဲဟုတ်လား။သူတို့နဲ့သူတို့ကဟိုဘက်ကကံပြုတ်ငါတို့ကဒီနားကကံပြုတ်မယ်။အဲ့ဒီလိုတပြိုင်နဲ့ပြုတ်တဲ့အခါမှာဒါတန်ခဗေဒကံထိုင်တယ်။ရှင်ဒီဝတ္တတန်ခဗေဒကံထိုင်တာအဲ့လိုမျိုး။တံမီညတံဃာတွေကွဲသွားအောင်လုပ်ရုံနဲ့တံဃာပိတကမထိုက်သေးဘူးတံဃာပိတကအစ်ရအဲ့ဒီကိုကံခွဲပြုတ်အောင်လုပ်မှတံဃာပိတကထိုက်တယ်သို့တော့ဆိုတော့တံဃာချင်းကွဲအောင်လုပ်ရင်လည်းပဲတံဃာပိတကလိုပဲကြီးလေးတဲ့အပြစ်တော့ဖြစ်တယ်ပေါ့အပြစ်တော့ကြီးတယ်သို့တော့တံဃာပိတကလောက်အပြစ်မကြီးဘူးတံဃာပိတကလိုလည်းပဲမဆိုးရဘူးနော်ဒါအဲ့ဒါလည်းမှတ်တာတံဃာပိတကလိုတော့အပြစ်ကြီးတယ်ပေါ့ဒါပေမဲ့လို့တံဃာပိတကအစ်စ်မဖြစ်ဘူးအစ်စ်မဖြစ်ရင်ဗာလဲဟိုနတ်ရွာနိဗ္ဗာန်ဇံမဖို့အန္တရယ်မဖြစ်ဘူးလို့ဆိုလို့ရဆိုလို့လေနော်အဲ့တော့ကိုအခုပင်စံနန္တရိယကံ၅ပါးကိုလွန်ကျူးမိရင်ဒီပုဂ္ဂိုလ်ဟာဒီဘဝမှာဇံလည်းမရနိုင်ဘူးမက်လည်းမရနိုင်ဘူးဖူလည်းမရနိုင်နော်ပြီးတော့နောက်ဘဝမှာလည်းပဲသူကတိမရောက်နိုင်တော့ဘူးဧကံအပယ်လေးပါးလာရတော့မယ်ဧကံငရက်သွားရတော့ဒီအဇာတတဟာသူခမဲတော်ကိုပြန်တတ်တယ်နော်ပိတုခာတကကံဆက်ကံထိုက်ထားတယ်အဲ့ဒီကံထိုက်ထားတဲ့အတွက်ကြောင့်မို့နောင်ခံမှာသူနောင်တရပြီးတော့မြတ်စွာဘုရားကိုးကွယ်တယ်စီကတ်တယ်အဲ့မြတ်စွာဘုရားကသူ့ကိုမြတ်စွာဘုရားရှိတော့ပြီးတော့သူတခါမှာတရားဟောဖို့တောင်းပန်လို့မြတ်စွာဘုရားကတံမင်ညဖလာတုတ်ကိုဟောတယ်အဲ့ဒီတံမင်ညဖလာတုတ်ဟောပြီးတဲ့အခါမှာသူလည်းမြတ်စွာဘုရားကိုဟောတကယ်ကိုကြီးညိုသွားနော်အသက်စွန့်ပြီးတော့ကြီးညိုနိုင်လောက်တဲ့ကြီးညိုမှုမျိုးနဲ့ကြီးညိုသွားတာဒါပေမဲ့လို့သူ့မှာဒီအဖတ်တတ်ထားတဲ့ကံကရှိတော့တဲ့ကြောင့်မို့အဲ့ဒီတရားနာပြီးနောက်သူဘာမှတရားဓုတွေပါလေမရဘူးနော်မြတ်စွာဘုရားကသူပြန်သွားပြီးတဲ့နောက်ကျပြောတယ်ဒီမင်းဟာအကယ်၍သာသူ့အဖေကိုမတတ်ခဲ့ရင်အခုဒီတထိုင်ထဲမှာသူတရားဓုရသွားနိုင်တယ်အခုဒီလိုမဟုတ်ဘဲနဲ့အဖေကိုတတ်ထားတဲ့ကြောင့်တရားသူမရယုံနေမကဘူးငရဲကလည်းမလွတ်ဘူးဆိုပြီးတော့အဝီစီငရဲအစ်စ်တော်မဟုတ်ဘူးအဝီစီငရဲရဲ့အချမ်းအယံဖြစ်တဲ့ငရဲငယ်တခုပါဟုတ်လားသူဖြစ်ရတော့ဖြစ်တယ်နော်အေးအဲ့ဒါကြောင့်မို့ဒီပင်စံနန္ဒရိယကံ၅ပါးတဲ့ကတပါးပါးကိုကျူးလွန်မိထားရင်ဒီဘဝမှာလည်းပဲဇံတို့မက်တို့ဖို့လို့မရဘူးနောက်ဘဝမှာလည်းပဲသူကတိမရောက်နိုင်တော့ဘူးလူတော်ပြန်မဖြစ်နိုင်တော့ဘူးနော်ကောင်းပြီဘိက္ခုနီမ၌ကျူးလွန်လာရှိသေးတယ်ဒါဘိက္ခုနီမကိုမဒိန်းကျင်တာပေါ့နော်ဟိုမြတ်စွာဘုရားလက်ထက်ကရှိခဲ့ပူတယ်နန္ဒဆိုတဲ့လူလင်တယောက်ကဥပလူမုံနော်ရှင်ဥပလူမုံဆိုတာတကူအရာမှာဣတိတရတဲ့ဘိက္ခုနီအဲ့ဒီတကူအရာမှာဣတိတရရနေတော့မှဒီလူကမဒိန်းကျင်တာကြတော့ခံလိုက်ရတာဒီအလင်းနဲ့ကနေပူတဲ့ကပြန်လာပြီးတော့ကျောင်းလေးတဲ့ဝင်လိုက်တဲ့ခါမှာဟိုအလင်းနဲ့အဖောင်နဲ့အဲ့ဒီလိုဖြစ်သွားမှာဟိုကောင်လည်းပဲသူ့ကိုကြိုက်နေတဲ့ကောင်ဆိုတော့ကျောင်းလေးကနေချောင်းနေပြီးတော့အဲ့ဒီအချိန်ခါမှာမတင်းကျင်တာအဲ့လိုကျင်တာမျိုးကိုဘိက္ခုနီမ၌ကျူးလွန်မှုလို့ခေါ်တယ်အဲ့ဒီအမှုကလည်းပဲအပြစ်ကြီးတာပဲပေါ့နော်ကမ္မန္တရယ်ပဲသို့တော်သူ့ကြတော့ကိုဘာထူးခြားချက်ရှိလဲဒီဘဝမှာဇံမဲ့ဖို့မရတာပဲဖြစ်ရှိနိုင်တယ်နော်အကယ်၍နောင်တတရားရပြီးတော့ကောင်းကောင်းမွန်မွန်နေထိုင်ကျင့်ကြံသွားမယ်ဆိုရင်သူကတိဘဝတော့ရနိုင်သေးတယ်။အဲဒါသူကတိဘဝကိုတော့သူကမတမ်းမြစ်ဘူးပေါ့ဘိက္ခုနီမကိုကျူးလွန်တဲ့ကံက။သို့တော်ဒီဘဝမှာဒီကောင်ဟာ
ကျွလုံပြီးတခါမြင်မျိုးချတော့ဖားတော့တာနော်အေးဒါကကမ္မန္တရေလို့ခေါ်တာမေးရလို့မေးရဖေးရမယ်တော့ဘေးစီကဘုရားဖြစ်မယ်အာမဟုတ်ဘူးမဲ့ဖို့ရမယ်ရအောင်ရဲ့ဒါတော့ရနိုင်တယ် ဟုတ်တယ်အခုလောလောဆယ်ရတော့မလွတ်တော့ဘူးငရေကဆိုတော့ပြန်ဒုတိယဘုရားမှာဒါမှမဟုတ်နောင်ခါကျတော့သူဟောဖြစ်မယ်ရမယ်ဒီနားရတဲ့အကျိုးကျောင်းကောင်းပြီးတော့အဒီခါအဲ့ဒါခံပြီးတဲ့နောက်ကျတော့သူထောင်လွတ်တယ်လို့ပြောလေအပြည့်ကြည့်သွားပြီဟောအဝိဇ္ဇိတော့အကြာကြီးဟောအဲ့ဒီအကျိုးပါပဲသူဖြစ်နေတော့တယ်ဒီဝဒလည်းပဲ ဘုရားကြီးပဲခုဟုတ်တော့မလားဒါမှမဟုတ်တနေ့လည်းသူကပြန်လှုပ်ပြီးတော့ပိစိကဗုဒ္ဓဖြစ်မှာဟုတ်ဒေဝဒကတော့ဒေဝဒကနော်ဒီပိစ္ဆာနန္ဒရိယကံနဲ့နှစ်ခုသူကကျူးလွန်တာဖရာတတ်တယ်ဟိုလေသွေးစင်းတင်အောင်ပြုတဲ့ကံရယ်တင်းခွဲတဲ့ကံရယ်နှစ်ခုကျူးလွန်တာအဲ့တော့သူကဒဘယ်ပိစ္ဆာနန္ဒရိယကံပဲတော့ကြောက်စရာကောင်းတယ်ဒါမှမဟုတ်သူလည်းတနေ့တော့အကျွတ်တပြီးတော့အထိတ်တရာဆ
No, yes, I'll be out. Don't mamma lala. Piana, do name go who do not got the very good and able dress in Mogla, Bianco, Dora Kama, Coca, Liga, Duduvega, Ming and Guam, Biola Bole, Taribura Mogla, Lu Mare, and Mendri Talunga, Biora, Mendri Matalu Bole, so bro, Chirona Bakina. Say how Chirona Bakina, Yimbaka Mirona, three Anna. Any yoga net to people not to take myself to deal it to my map. Now, no, Pierre, you booyah, you're not a more time in a time you call door. Call door, Lani, the Cajero, Yahani, and Nesopia shouted. They would let Nesopia and Lani be Codominos or Nesopia to Nashi Miafu. No? In Nago, did you be my beat at Luha Nago, Nashi Pamela, Mountain Boo? A movie Lani be. A good way, John Boy Yaw Navy, boy. จ้องว่ายောက်เลยเป็นง่าตัวไม่ตื่นหันหมดเปล่าเนี่ยสาเนี่ยไอ้นั่นเนี่ยจ้องดอเลยဝင်เล่นได้คาเจอตัวยีกันมีเนาะยีชูจินน่ะเราง่าคณะจาลังกว่าพระยาศรีต่อมาง่าตั้งน่ะชินๆยีชูจินน่ะเอ้ยยีชูอเส้นมามีอยู่ตัวล่ะไอ้นี่มีอมูมาตัวก็พระยาก็กระโดดตัวล่ะไอ้หลอตัวกระโดดได้คาถาเล่ก็ชื่อเลยไม่เล่นน่ะปัญญามาเอ้ออะไรจังหมดตัวก็ตัวเล่ไปพอเลยน้องติชิงจังเอ้ดิสิกาพุทธะဖြစ်มาตัวต่อ အခုတမလွန်ဘွားကတော့အချမ်းမဲ့တမလွန်ဘွားကတော့မရဘူး။အငရဲ့ပဲကြာ။အေးအဲ့ဒါကကမ္မန္တရေတဲ့နော်။နောက်တစ်ခုကဘာလဲတော့ကိလေသန္တရေတဲ့။ကိလေသန္တရေဆိုတော့ကိလေသာလားလို့အောင်းမိရတယ်။မုံနိယတမိစ္ဆာဒိဋ္ဌိကိုကိလေသန္တရေလို့ခေါ်တယ်နော်။နိယတမိစ္ဆာဒိဋ္ဌိဆိုတာဘာလဲဆိုတော့ကံမရှိဘူး၊ကံရဲ့အကျိုးမရှိဘူးလို့ယူဆတာပါပဲရှင်းရှင်းရတော့။မိစ္ဆာဒိဋ္ဌိ၃မျိုးရှိတယ်။ နတ္တိကဒိဋ္ဌိရဲ့အာကရိယဒိဋ္ဌိရဲ့အာဟိတုကဒိဋ္ဌိရဲ့လို့ခွဲလိုက်ရင်တော့၃မျိုးရှိတယ်အဲ့တော့ဗရဏာအပြင်တော့ကိုနတ္တိကဒိဋ္ဌိဆိုတာကအကျိုးမရှိဘူးလို့ယူဆတာအာကရိယဒိဋ္ဌိဆိုတာကအကျိုးမရှိဘူးလို့ယူတာကံမရှိဘူးလို့ယူဆတာအာဟိတုကဒိဋ္ဌိဆိုတာကကံရောကံရဲ့အကျိုးမရှိဘူးလို့ယူဆတာဒါပေမဲ့လို့အကျိုးမရှိဘူးလို့ယူဆရင်အကျိုးမရှိဘူးလို့ယူဆရရောက်တာပဲ အကျောင်းမရှိဘူးယူဆိုင်အကျောင်းမရှိဘူးလို့ယူဆိုင်ရရောက်တာပဲဆိုတော့သိမထူဘူးတည်တုံးကအဲ့ဒီတုံးကိုဘာလို့ခေါ်လဲဆိုရင်နိယတမိစ္ဆာဒိဋ္ဌိနိယတဆိုတာမြဲတာနော်သိကိုခံခံမြဲမြဲဆွဲဆွဲမြဲမြဲကြီးယူတော့တာမျိုးကိုနိယတမိစ္ဆာဒိဋ္ဌိခေါ်တယ်။တာမင်းညမိစ္ဆာဒိဋ္ဌိကလည်းရှိသေးတယ်။တာမင်းညမိစ္ဆာဒိဋ္ဌိကချွတ်လို့ရသေးတယ်။ဘုရားနဲ့တွေ့ရင်ကျွတ်မယ်တော့မဟုတ်
ဟိုမြတ်စွာဘုရားလက်ထက်ကမိစ္ဆာဒိဋ္ဌိကြီးတွေရှိတယ်သူတို့တပည့်တွေကြတော့အဲဒီဆရာကိုကြည်ညိုတယ်အဲဒီဆရာဟောတဲ့တရားအကြိုက်တော့အဲဒီဆရာဟောတဲ့တရားကိုပဲအချိန်များစွာနားရတဲ့အခါမှာတချိန်လောက်မှာဘယ်သူမှချွတ်မရအောင်မြဲတဲ့အခိုက်အတန့်သူရှိသွားလိမ့်မယ်ဟိုဟိုဒီသာသနာတော်မှာအနေနဲ့ပြောရင်တရားထူးရသွားတယ်
လူလူပေါ်လာမြတ်စွာဘုရားတရားနိုင်ပြီးတော့တရားလူရသွားရင်သူကဘယ်တော့မှပြန်မဖောက်ပြန်တော့သူလူပဲသူလူလည်းပဲဟိုတရားလူရသူတရားလူရတာတော့မဟုတ်ဘူးပေါ့မိစ္ဆာဒိဋ္ဌိအခါတဲ့မိစ္ဆာတမာတိအခါအမြဲဖြစ်သွားပြီးတော့ဆွေးမြဲသွားတယ်အဲ့ဒီလိုဖြစ်သွားရင်ဒါမိညတ္တမိစ္ဆာဒိဋ္ဌိလို့ခေါ်တယ်အဲ့ဒီလိုညတ္တမိစ္ဆာဒိဋ္ဌိဖြစ်သွားရင်လည်းပဲဒါကိလေသာတရေနော်သူတို့လည်းပဲတမလွ
နောက်တစ်ခုကပါတော့ဝိပါကံတရေတဲ့နော်ဝိပါကဆိုတာဝိဘက်ပေါ့ဟုတ်လားဝိဘက်ကအန္တရာယ်ဖြစ်နေတာဘာလဲအဲ့ဒါကအဟိတ်ဒိဟိတ်ပဋိသန္ဓေဝိဘက်စေအဟိတ်ပဋိသန္ဓေပဋိသန္ဓေကြောင့်လည်းဘာသိပြီဟုတ်တယ်မလားနောက်ဘုံပိုင်းဘုံပိုင်းပစ္စမဘိုင်းကြလဲဒါပြန်လာလဲဦးမအဟိတ်ပဋိသန္ဓေနေတဲ့ပုဂ္ဂိုလ်များမှာဇံမဲ့ဖို့မရနိုင်တော့ဘူးပုဂ္ဂိုလ်စိတ်ရပြန်စိတ်ကြည့်ရင်သိတယ်နော်ဟိုအဟိတ်ပုဂ္ဂိုလ်ဒုက္ခတိအဟိတ်ပုဂ္ဂိုလ်ဒုဟိတ်ပုဂ္ဂိုလ်တွေမှာစိတ်39 41ဒီလောက်ပဲရနိုင်တယ်နော်အဲ့ဒီထဲမှာရူပဝဆစိတ်မပါဘူးအရူပဝဆစိတ်မပါဘူးလောကုတ္တရာစိတ်မပါဘူးနော်ဒါကြောင့်မို့အဟိတ်ပဋိသန္ဓေနေတဲ့ပုဂ္ဂိုလ်ဒုဟိတ်ပဋိသန္ဓေနေတဲ့ပုဂ္ဂိုလ်တွေကိုလာဝိပါကံတရထိုက်တဲ့ပုဂ္ဂိုလ်တွေလို့ဆိုရတယ်။အမှန်တော့သူတို့ဒီဘဝမှာသူတို့ဘာမှမကောင်းတာလုပ်လို့ဘာလို့မဟုတ်ဘူး။ဒါကနောက်ဘဝတုန်းကပြုခဲ့တဲ့ကံကညံ့ဖျင်းလွန်းတော့ကိုအဲ့ဒီကံအကျိုးပေးတဲ့ကံမှာအဟိတ်သူကတိအဟိတ်အကျိုးပေးမယ်၊ဒုဟိတ်အကျိုးပေးမယ်နော်။သို့မဟုတ်နောက်ဘဝကလုပ်တဲ့ကံကမကောင်းတဲ့အတွက်ကြောင့်မို့အဟိတ်ဟိုဒုက္ခတိအဟိတ်အကျိုးပေးမယ်ဆိုတော့ငရဲသိစ္ဆာပြိတ္တာအတုရကပုံမှန်ဖြစ်နေတဲ့ကောင်းနေပေါ့။နော်အဲ့လိုကောင်းနေဟာအဲ့ဒီဘဝမှာဇံမဲ့ဖို့မရနိုင်ဘူးနော်ပြီးတော့ဟိုသူကတိအဟိတ်ဆိုတဲ့ဟိုမွေးတွေကကန့်လာတဲ့ကောင်မျိုးတွေပါတယ်ပြီးတော့ကိုနှပုံးပန်းထုတ်တယ်နော်အခုခေတ်ဂေးဆိုကောင်တွေအဲ့ဒါလွတ်ဖို့သိမရှိဘူးလွတ်ဟိုမလွတ်တဲ့ကောင်များလိမ့်မယ်လို့ယူဆရတာပဲနော်အဲ့လိုကောင်တွေပြီးတော့ဒွိဟိတ်နဲ့ပဋိသင်္ဍေနေတဲ့ပုဂ္ဂိုလ်တွေအဲ့လိုပုဂ္ဂိုလ်တွေမှာဒီဝိပါကံတရရှိတဲ့အတွက်ကြောင့်မို့ဇံမဲ့ဖို့မရနိုင်ဘူးတဲ့နော်တော်ရရနိုင်တယ်အဲဒီကောင်းမွန်ကျင့်ကြံမယ်ဆိုရင်အဲသူကတိဘုံတော့သူတို့ရောက်နိုင်တယ်ဒါကဟိုပါဟိုအဟိတ်လည်းမရောက်နိုင်တာပဲနော်တရိษံကနေပြီးတော့လူဖြစ်လို့ရတာပဲဟုတ်လားလူဘွားလို့ပြန်ပြန်ရတယ်အဲအဲ့တော့ကောင်းမွန်နေထိုင်ကျင့်ကြံမယ်တို့မဟုတ်နောက်ကအပရာပရိယဆိုတဲ့ဝေဒီနီအပရာပရိယဝေဒီနီယကံဆိုတဲ့ကံနေရှိတယ်နော်အဲ့ဒီကံရဲ့အကျိုးပေးတဲ့အခွင့်အရလို့အကျိုးပေးခံရရင်လည်းပဲဒါသုကတိဘဝကိုရနိုင်နေတယ်ဒါကဝိပါကံတရေတဲ့နောက်တစ်ခုကပါတော့အရိယူပဝါဒံတရေမြန်မြန်ဖိုက်တော့အရိယူပဝါဒံတရေဒါကအရိယာပုဂ္ဂိုလ်မှန်သိသည်ဖြစ်စီမသိသည်ဖြစ်စီယုံမာသောစိတ်ထားဖြင့်အရိယာပုဂ္ဂိုလ်ကိုဆွဆွဲကြဲ့ရခြင်းတဲ့နော်ဒါတော်တော်ကြောက်စရာကောင်းတယ်အဲ့တော့အရိယာပုဂ္ဂိုလ်မှသိသည်ဖြစ်စီမသိသည်ဖြစ်စီတဲ့ဟုတ်လားသိသည်မသိသည်အရိယာပုဂ္ဂိုလ်ကိုဆွဆွဲကြဲ့ရမိနော်ဒီပုဂ္ဂိုလ်ဟာယဟန်ဖြစ်ရင်လည်းပဲဒီယဟန်မဟုတ်ဘူးနော်ယဟန်တရားမရှိဘူးယဟန်မဟုတ်ဘူးလို့ဆွဆွဲရင်လူရိယာဖြစ်မဲ့သို့မဟုတ်ယဟရိယာကိုပဲသူတို့မှဇံမဲမရှိဘူးဖိုးမရှိဘူးနော်မဲဖိုးရှိတယ်ဆိုတော့မဟုတ်ဘူးလို့ဒီလိုဆွဆွဲပြောဆိုမိရင်ဒါအရိယူဘဝတန်တရေလို့ခေါ်တယ်အဲ့လိုပြောမိတဲ့အခါမှာဟိုတစ်ဖက်ပုဂ္ဂိုလ်အရိယာမှန်တိမတိတိဒါကို့မှာဒီကံထိုက်သွားတာပဲနှုတ်ပေါ့အဲ့ဒါမို့ဒီကံသိကြဖို့ကောင်းတယ်အရိယူဘဝတကံဆိုလူတွေကများများပြောချင်တယ်ကွာလူတွေနေမဟုတ်ပါဘူးဒါကလူရောဘုံကြီးရောဘုရုရှိပြီကူးဆက်ရမှာပါပဲเนาะအဲ့တော့အရိယပုဂ္ဂိုလ်မှတိတိမတိတိတဲ့ဟုတ်လားအဲ့လိုဆွဆွဲကြဲ့ရမြင်တခါစိတ်ထင်းကပြန်မှန်းမိရင်တောင်မှเนาะဖြစ်သွားနိုင်တယ်ဒါအလုံးကူးဆက်ရတာဒါကြောင့်မို့သူများဆိုရင်တော့အပြစ်မပြောတာအကောင်းဆုံးပဲเนาะလူပဲဖြစ်ရောဘုံကြီးပဲဖြစ်ဖြစ်ဖြစ်ဖူးတဲ့ဘုဒ္ဓတို့ခုကရှေ့တုန်းကဘာလဲဆိုတော့ယဟန်တပါဆိုပါတော့အဲယွာရဲကိုဆွန့်ခံဝင်ညဆွန့်ခံဝင်တဲ့ခါကျတော့ဟိုတပားကជីជីတပားကငင်းငယ်ပေါ့လေအဲ့ဒီជីជីတပားကဘာရှိလဲဆိုတော့ဒီ
ซาดัดเดบ่ลีนาโลหาမျိုးရှိရှေ့တော့ဆုံးခံလိုက်တဲ့ခါမှာသူတို့ຢາກုဆံပြုတ်ပေါ့လေຢາກုလေးຢາတော့ជីជីပုတ်ကွာအဲငါဘက်ကလည်းနားရဲပေါ့လေအဲ့တော့မအေးခင်ပူပူနွေးနွေးလေးငါတောက်လိုက်မှာပဲဆိုပြီးတော့လူတွေတကားတိုင်းလှုပ်ဖို့ခုတ်ချထားတဲ့ဂျင်းလုံးကိုထိုင်နေပြီးတော့ တပိတ်မော့တော့မှာပေါ့မဟုတ်လားတပိတ်ဟာဆိုတော့ခွက်ဒီဘာတွေပါမှာမဟုတ်ပါဘူးအဲ့လိုတောက်တာကိုမြင်တော့ဟိုငငယ်ရဟန်းကဟိုခုခေတ်စကားနဲ့ပြင်တယ်ငတ်တဲ့ကိုရောကြီးပဲဟုတ်လားအဲအိန္ဒိယမှာမထိုင်နိုင်ဘူးပေါ့လို့တို့အရှက်ခွဲတဲ့ကိုရောကြီးပဲလို့သေထည့်အဲ့လိုပြင်ပါတယ်ညနေပိုင်းကျတော့အဲ့ဒီကိုရောအကြီးကကိုရောအငယ်ရှိတွားတာပေါ့လေတွားတွေ့တာတွားတွေ့တော့ တော်တယ်ပြီးတော့မေးတယ်တဲ့ငါ့ရှင်မင်းယဟန်တရားအားထုတ်လို့ဘာတွေများရထားပြီးပလဲဆိုတော့ယဟန်ယဟန်ချင်းကျတော့ပြောခွင့်တော့အာတပြီးတော့တောတပါမယ်ရှိပါသေးတယ်ခင်ဗျာဆိုတော့ဒါဖြစ်ရင်ငါ့ရှင်ဆက်ပြီးတော့အားမထုတ်နဲ့တော့ငါ့ရှင်ယဟန်နာကိုပြမထားတာဆိုတော့သိသွားပြီတော့ငါမနေ့ကသူ့ပြမခဲ့ပြီလေဒီပုဂ္ဂိုလ်ယဟန်နာကြီးပါလားအဲ့ဒီတင်သူဝန်ချတောင်းမှန်တာပေါ့ အဲ့လိုဝန်ချတောင်းမှန်လိုက်တော့လည်းကျေးသွားတယ်ဟုတ်လားဒါကတော့ဝန်ချတောင်းမှန်ရရတယ်ဒီအရိယူပွားတန်တဲ့ဆိုတာအဲ့တော့ဒီပုဂ္ဂိုလ်ရှိရင်ရှိတဲ့နေရာလိုက်တောင်းမှန်ပေါ့အဲ့လိုမှမဖြစ်နိုင်ဘူးဆိုရင်လူလွတ်တောင်းမှန်တယ်အမှတကယ်ဒီဘာလေးလွတ်ပေါ့လေတစ်ဆင့်တောင်းမှန်ဒါတခါလေးကျတော့လေဒီပုဂ္ဂိုလ်ရှာဖို့မရတော့ဘူးဖြစ်မယ်ဆိုရင်လည်းပဲတခြားဟိုပုဂ္ဂိုလ်တွေ
ောဟောပုဂ္ဂိုလ်ကနင်းခွဲလုံးမှာပါပေါ့ဆိုအဲ့လိုပဲတောင်းမှာနောက်ဆုံးသေသွားပြီပြိနုပြိနိဗ္ဗာန်ဆံသွားပြီဆိုလဲအဲ့ဒီနေရာလိုက်ပြီးတော့တောင်းမှာပေါ့လေအဲ့ဒီလိုတောင်းပန်ရင်တော့ကိုကြည်တယ်အဲ့လိုမတောင်းပန်ဘူးဆိုရင်ဒီဟာကလည်းပဲရိယဘွာဒံလေရလည်းပဲခွန်းလာလို့ပဲအန္တရအန္တရပြုတ်တတ်တာပဲနော်ဒါမှမဟုတ်သိကြောက်ဖို့ကောင်းတယ်အဲ့ဒါမျိုးရိယဘွာဒံလေရလည်းပဲတဲ့ဘာလဲဆိုရင်နတ်ယွာနိဗ္ဗာန်ဇံမဖူကြီးအန္တရဖြစ်တယ်တဲ့ဆိုတော့တကယ်သိထားရင်အရိယအစ်စ်ကိုပေါ့လေဟုတ်လားပြမမိထားရင်နတ်ပြည်မြောင်းနိုင်မှုနော်မက်ဖူမရနိုင်မှုဇံမရနိုင်မှုဒီဘဝမှာအဲခုနလိုတက်ရိုက်သွားတောင်းပန်သည်ဖြစ်စေဆရာသမားရှိဆရာသမားကနေတဆင့်ပေါ့လေရှိမှတောင်းပန်သည်ဖြစ်စေစသည်ဖြင့်အဲ့လိုလိုလုပ်ရင်တော့ကိုဒါကကျိနိုင်တယ်ဒါကြောင့်မို့ဒီအရိယဘဝရကံကိုလည်းပဲကြောက်ရမယ်နော်အရိယာမဟုတ်တည်တယ်အောင်အဲ့ဒီပုဂ္ဂိုလ်ကကောင်းကောင်းမွန်မွန်နေနေတဲ့ပုဂ္ဂိုလ်ဖြစ်ရင်လည်းပဲအရိဘွားဓကံနီနီအပြစ်ကြီးတယ်လို့ဆိုတယ်ဒါကြောင့်မို့ဟိုအကောင်းဆုံးကတော့ဘာမှ criticize မလုပ်နဲ့သူများကိုလေဘာညာပြောပါဆိုမတော်လို့ तू ကအရိယာဖြစ်နေခဲ့ရင်မခက်လားနော်အရိယာမဟုတ်လည်းပဲ तू ကကောင်းကောင်းမွန်မွန်ကျင့်ကြံနေရင်ဒါကတော့အပြစ်ကြီးတယ်အဲ့ဒါကြောင့်မို့အလွန်တရီထားမှာလူလှုပ်ကနေလှုပ်ကနေကပြောမိတတ်ကြတယ်နော်ပြီးတော့လူတွေအနေနဲ့တခုတတိထားဖို့ရှိတယ်အဲ့ဒါလည်းပြောခြင်းတယ်လူစားဝီနီကိုတကယ်နားလည်တာမဟုတ်ကြားဘူးနားပါရှိဆိုတော့ဘုန်းကြီးတို့ကညစာစားနေအကူကမြင်တယ်ပွဲကြည့်နေတာမြင်တယ်သူပါဇက်ကလှုပ်ကနေပြောမိတတ်တယ်ညစာစားနေအကူကဘသူဖယ်ဘုန်းကြီးဟုတ်တော်မလဲပွဲကြည့်နေပဲဘုန်းကြီးဟုတ်တော်မလဲမပြောနဲ့အဲ့ဒါပွဲကြည့်ပဲမလို့သူကတော့ဘုန်းကြီးကတော့ဘုန်းကြီးပဲဟာဘုန်းကြီးကောင်းမဟုတ်ဘူးပေါ့ဟုတ်လားညစာစားနေလည်းပဲဘုန်းကြီးကတော့ဘုန်းကြီးပဲအရက်တောက်အောင်တော့ဘုန်းကြီးကဘုန်းကြီးတော့ဘုန်းကြီးပဲဘုန်းကြီးမဟုတ်ဘူးလို့သူကပြောမိတယ်အာမကောင်းတဲ့ဘုန်းကြီးရောဟုတ်တယ်ပေါ့လေသို့သောဘုန်းကြီးမဟုတ်ဘူးဆိုတာကဘာကြမှာလဲဆိုတော့ပါရာဇိကကြမှာဘုန်းကြီးမဟုတ်တာဟာမိထုံမိဝဲတယ်သူများဥစ္စာခိုးတယ်လူတတ်တယ်ဟိုကို့မှာမက်ဖို့ဆံမက်ဖို့မရှိဘဲနဲ့ဆံမက်ဖို့ရှိတယ်လို့လိန်ပြောတယ်အဲ့ဒီလိုဖြစ်မှာပါရဇိကကြအဲ့လိုပါရဇိကကြမှာဒါ तू ကယဟန်မဟုတ်တော့တာတခြားသိက္ခာပုဒ်ကျူးလွန်ထားရင် तू ကယဟန်တော့ယဟန်ပဲကုစားရင်ရသေးတယ်အဲ့ဒီအပြစ်တွေကဟုတ်လားဒေသနာကြရတယ်သို့မဟုတ်ဟိုဒဏ်ထမ်းတယ်ပဲပြောကြပါစေဟုတ်လားအဲ့လိုနေသွားရင်ကုစားရင်ရသေးတယ်အဲ့ဒါကြောင့်မို့လှုပ်ကနေလှုပ်ကနေပြောမိတယ်ရဟန်းမဟုတ်ဘူးဟာလားဗာတရားလှုပ်နေတော့ရဟန်းဟုတ်တော့မှမဟုတ်ပါဘူးအဲ့ဒါသိပြီကြည်တာ
ယဟန်ဟုတ်နေတဲ့ပုဂ္ဂိုလ်တယောက်ကိုယဟန်မဟုတ်ဘူးလို့ပြောမိတာဟာဒီဟာနိဗ္ဗာန်ဖြစ်ကြည့်တယ်။နော်အရိယစဟိုပုဂ္ဂိုလ်အရိယဖြစ်ရင်တော့ပူဆိုးတာပေါ့လေ။အရိယမဟုတ်လည်းပဲအဲ့ဒီအပြာကြည့်တယ်။ဒါကြောင့်မို့အဲ့ဒါတော့သတိထားကြ။ဟာဒီဘုန်းကြီးကမကောင်းတဲ့ဘုန်းကြီးပဲဒါတော့နည်းနည်းပါပြောရင်ဖြစ်သေးတယ်။ဟုတ်လား။ဒါကကိုယ်ခရစ်စတ်လောက်ချင်ပေါ့လေ။ဒါလည်းပဲမှန်တော့မပြောတော့အေးဆုံးကောင်းဆုံး။အဲခုနကလို့ယဟန်မဟုတ်ဘူးဆိုလှုပ်ကနေတွတ်သွားတတ်တယ်အဲ့ဒါလေးသတိထား။ဟုတ်လား။တဏီယာမှာကြားဘူးလား။ဘုန်းကြီးကလိန်ပြောတယ်တဲ့တကယ်လိန်သလားဘာလားတော့မသိဘူး तू ကတော့ဘုန်းကြီးလိန်ပြောတယ်ထင်ပြတော့ဘုန်းကြီးလိန်ပြောရင်ဘုန်းကြီးမဟုတ်တော့ဘူးဆိုတော့အဲဒီဘုန်းကြီးကိုတက်ရိုက် तू ကမင်းနဲ့ကလည်းပြန်ချရတယ်တဲ့နော်အဲ့ဒါမျိုးတော့မလုပ်ထားဘူးဟိုလိန်ပြောရင်လည်း तू လိန်ပြောလို့ तू ဘုန်းကြီးကဘုန်းကြီးဆိုးပေါ့လေဟုတ်လားဟိုလိန်ပြောတဲ့အတွက်လည်းဘာစိတ်အဘတ်တင့်တယ်ပေါ့ဘာစိတ်အဘတ်တင့်လည်းအဘတ်ဖြေလိုက်ရင်ရတာပဲအဲ့တော့လိန်ပြောတော့ကိုကမကြက်ရင်အဲဒီဘုန်းကြီးကလိန်ပြောတဲ့ဘုန်းကြီးပဲဘုန်းကြီးဆိုးပဲဆိုတော့လောက်ကတော့ပြောချင်ပြောဖို့ပေါ့လေအာလိန်တော့တာနဲ့ဘုန်းကြီးမဟုတ်တော့ဘူးဘုန်းကြီးမဟုတ်တာနဲ့သူ့မင်းနဲ့ငါလည်းပြောပါအောင်ဆိုဒါမျိုးကတော့မလုပ်ထိုက်ဘူးအဲ့ဒါလည်းလူတွေအနေနဲ့တတိထားတယ်ဘာလို့ဆိုတော့အပြောအဆိုတစ်ခုကြည့်တယ်စူးဘော်ဖက်ကြလဲစူးပေါ့ဟုတ်လားဖက်ဘော်စူးကြလဲစူးဘော်ဖက်ကြလဲဖက်ပေါ့ဖက်ဘော်စူးကြလဲဖက်ပေါ့ဆိုတဲ့စကားရှိတယ်နော်ဘာလို့ဆိုတော့ဟိုလူအနေနဲ့ကြည့်မယ်ဆိုရင်အလွန်ဆုံးစောက်တည်နိုင်ရင်ဆယ်ပါးဒီလားနော်ဒီလေဒီလေအောက်လိုက်ရင်၈ပါးတည်လာဒီလေအောက်လိုက်ရင်၅ပါးတည်လာ၅ပါးလေးတည်လာထောင်မှာအခုခါမှာအနိုင်နိုင်ထိညာရတယ်ဟုတ်တယ်မလားယဟန်ဆိုတာဟိုတိခါဘုတ်တီကျူးလွန်နေအောင်သူမှအများကြီးကြံသေးတယ်ဆိုတော့ကို့တဲ့တော့အများများရှိသေးတယ်ပေါ့လေအဲ့ဒါကိုသတိထားဒါကြောင့်မပြောမိအောင်ဒါဂယူဆိုင်ကြအဲလူကနေဘုန်းကြီးပြောတော့ဒါဂယူဆိုင်ရမှာလားဘုန်းကြီးချင်းလည်းပြောရင်ဂယူဆိုင်ရမှာအပေါင်းဆိုဒါမျိုးကဘုန်းကြီးကပြောတော့အပြစ်မရှိဘူးလို့မရှိဘူးလေဟုတ်လားဒီဘုန်းကြီးကဟိုဘုန်းကြီးကိုပြောမိတယ်အာဒီဘုန်းကြီးမဟုတ်တော့ပါဘူးပြောမိမယ်ဟုတ်လားတော့မို့ဘာညာပေါ့လေခုနကလို့ဇာမက်ဖို့မရတာလို့ဘာလို့ပြောမိမယ်ဆိုရင်အဲ့ကိုဟိုဘုန်းကြီးကဇာမက်ဖို့ရပိတာဘုန်းကြီးဖြစ်နေမနဲ့လုံးနော်အထူးသဖြင့်မက်ဖို့ပေါ့လေရပိတာဘုန်းကြီးအဲ့ဒါကြောင့်အရိယဘဝတန်တရေဆိုတယ်ပဲဒါအလွန်သတိထားတတ်တယ်လူရလွတ်တယ်လွတ်ကနေပြောလို့ရှိတယ်ဟိုပဲစီရဲ့ဒီကမာကြီးတယောက်ရှိတယ်အဲ့လိုကသူပြောတတ်တယ်ဟာဒီလိုလို့ဘုန်းကြီးမဟုတ်တော့ပါဘူးလို့ပါတယ်တပိတ်နဲ့မဆိုင်ရင်ဘုန်းကြီးမဟုတ်ဘူးဆိုတော့မှသူတို့ပြောတာဟာဟောအဲ့ဒါတော့တော့ဆိုသွားနောက်ဆရာတော်ကြီးကကိစ္စမရှိပါဘူးကွာလို့ပြောသွားတယ်လို့ဆိုတယ်ဟာအဲ့တော့ဒါမျိုးတွေကမပြောမိစေနဲ့အဲ့လိုပုဂ္ဂိုလ်တွေတရားထုတ်ရင်ဘယ်နဲ့လုံးမလဲဘယ်လိုလုပ်ပြီးတော့သူတို့မျှော်လင့်ချက်ရှိမလဲသူတို့မသိဘူးနော်အဲ့ဒါသိတနာဖို့ကောင်းတယ်သူတို့ပဲသနာဖို့ကောင်းတယ်ပြောခံတဲ့လူတွေကိစ္စမရှိဘူးဘာမှသိထိတ်ကြတာမဟုတ်ဘူးအဲသူတို့မှဒီကံရှိသွားပြီသူတရားထုတ်နေမလွှဲတော့ဘူးဒီတရားထုတ်ရဖို့ပါဘုရားအေးအဲဒါကြောင့်မို့အရိယဘဝတန်တရေဆိုတာအလွန်ကြောက်စရာကောင်းတယ်ဒါသတိအလွန်ထားရတယ်ကဲနောက်ဆုံးတစ်ခုပါတယ်တော့အာနာဝီတိတ်ကမန္တရေဒါတော့ဘုန်းကြီးနဲ့ပဲဆိုင်တယ်လူနဲ့မဆိုင်ဘူးလွန်ကျူးလူသောစေတနာဖြင့်တင့်ရောက်အပ်သောအဘာတဲ့နော်အဲ့တော့ဦးဇင်းတို့မှာဘုန်းကြီးတွေမှာတိခါဘုရားဆိုတာရှိတယ်မဟုတ်လားတိခါဘုရားတွေကတခါလေးလဲကြိုးချိုးမိတာပဲနော်အမှတ်တမဲ့ကြိုးတော်တာလည်းရှိတယ်လွန်ကျူးကျင်လို့ကိုမယိုသေးလို့ဟာချိုးမိတာလည်းရှိတယ်အဲ့တော့အမှတ်တမဲ့အင့်ထားတာကတော့ကိစ္စမရှိဘူးချိုးကျင်လို့ချိုးထားတယ်ဆိုတာဆိုအဲ့ဒီအဘကိုဖြေးကိုဖြေးရမယ်အဲ့ဒီအဘမဖြေးဘဲနဲ့ဆိုရင်တရားအထုတ်လို့လည်းပဲတရားတို့မရနိုင်ဘူးဟုတ်လားနိုင်ရနိဗ္ဗာန်ဆံမဲ့ဖို့လည်းမရနိုင်ဘူးအဲဒါကြောင့်မို့အဲဒါကြောင့်ဘုန်းကြီးတွေမှာခဏခဏအာဘတ်ဖြေရတာဟုတ်လားတော့ကြာဒီအာဘတ်ကြီးတက်လက်နဲ့တည်သွားရင်ဒါတော့ကြောက်စရာကောင်းတာနော်တတလုံးဟိုကောင်းမွန်နေလာပါရဲ့နဲ့ဟိုမတတ်တာလို့တင့်လိုက်တဲ့အာဘတ်တခုအဲ့ဒီအာဘတ်ဟိုအဲ့ဒီအာဘတ်စိတ်နဲ့တည်သွားလို့ဟိုဒီတီလန့်ရှိတဲ့ဘုန်းကြီးတစ်ပါးပဲဒေဘာကြီးမူကြီးသွားဖြစ်တယ်ဆိုတော့နော်ခဏပေါ့လေဒါကြာကြတော့မဟုတ်ဘူးဟိုဖလီနဲ့သွားရင်းနဲ့ဖလီကဟိုအပြုတ်သွားတယ်ရိုင်သွားတဲ့ခါကျတော့တစ်ပင်ဖလန့်ဆွဲလိုက်တော့တစ်ပင်ပြတ်သွားတာပေါ့အဲ့တော့ဘုန်းကြီးဆိုတစ်ပင်မချိုးကောင်းမဖြတ်ကောင်းမှလားအဲ့ဒီအာဘရှိတာအဲ့ဒီအာနောင်တရပြီတော့အဲ့ဒါနဲ့အဲ့ဒီစိတ်နဲ့တည်တော့မူသွားဖြစ်တယ်နော်တစ်ပင်မချိုးဘူးတစ်ပင်ဆိုမဖြတ်ရမချိုးပန်းမခူးရဘူးဖုန်ညာဒါကတော့ဟိုလူတွေကြက်ရမှာဆိုလို့ပါပဲအဲ့ဒီခေတ်ကလူတွေကသူအစ်ပင်နေပါတယ်မှာ
ဟိုအသက်ရှိတယ်လို့ယူဆကြတယ်ပေါ့လေအဲ့တော့အကိုင်းလူတွေကဲတာဖြစ်နေမယ်မလောက်ကြနဲ့ဆိုတော့အဲ့လိုရှိတယ်အဲ့ဒါကြောင့်မို့နော်အာနာဝီတက္ကမန္တရဆိုတာကတော့ဘုန်းကြီးနဲ့သာဆိုင်တယ်အဲ့တော့အာဘတ်တင်ထားရင်ဒီအာဘတ်ကိုဖြည့်ဖို့ဖြည့်ရမယ်ခြေနီးအမျိုးမျိုးရှိတယ်အဲ့လိုအပြစ်အလိုက်ပေါ့လေပါးစည်းကကြာရင်လူထွက်တာနော်ကိုရင်အပြစ်နဲ့နေတာလူထွက်တာဟာအာဘတ်ဖြည့်တာပေါ့အဲ့တော့တခြားအဘသင်ထိုင်လဲတခြားအဘလိုက်သူနီးတယ်ရှိတယ်အဲ့နီးတယ်နဲ့အဘဖြေရတယ်အဲ့ဒီလိုမဖြေရင်ဒီအန္တရာယ်ရှိနေတယ်ပေါ့အာနာကျူးလွန်ထားတာဟိုလောကအပြစ်မရှိဘူးမလို့ဖခင်အာနာကျူးလွန်တာနဲ့ကိုအပြစ်ရှိတာနော်ကြောက်စရာတိတ်ကောင်းတာဘုန်းကြီးကအဲ့ဒါကြောင့်မို့ဟိုတချို့သိခါဖို့ဒီမှာဘုန်းကြီးကတစ်ချက်လွန်ကျူးလိုက်တာနဲ့အပြစ်ကငါချက်ငါချက်ပြိုင်သင့်ဆောတော့ဘုန်းကြီးကတိရစ္ဆာန်တကောင်တတ်တယ်ဆိုတော့လူကလည်းတိရစ္ဆာန်တကောင်တတ်လူကဗန္နလိပါဒအပြစ်ပဲသင်ဖုန်ကြီးကြတော့ဗန္နလိပါဒလည်းသိနေဖခင်ဥပ္ပရိကျူးလွန်တဲ့အပြစ်ကလည်းသိနေနှစ်ဖြတ်သိနေအဲ့ဒီလိုกว่าလူအနေနဲ့အပြစ်မရှိပေမဲ့လို့ဖုန်ကြီးကြအပြစ်ရှိတယ်ဆိုပြီးတော့ပညာထားသိခါဖို့တခွနာလို့တစ်ပင်ခုတ်တာလူမှာပါပြစ်အေးအဲ့ဒါကြောင့်မို့ဖုန်ကြီးနဲ့လူနဲ့กว่าတာဒါပဲအဲ့ဒါသိခါဖို့ဒီမှာဘာရှိလဲဆိုတော့လောကဝိဇ္ဇသိခါဖို့တဲ့ပဏ္ဍတိဝိဇ္ဇသိခါဖို့ဆိုပြီးတော့ဒီလိုရှိတယ်လောကဝိဇ္ဇာဆိုတာကလောကမှာကိုအပြစ်ရှိတယ်ဒီတရားကျူးလွန်ရင်ခုနလိုသူများတဲ့တတ်တယ်ဆိုတော့အဲဒါတိရစ္ဆာန်ဟိုလူမှတစ်ပါးတခြားဟာတတ်မိရင်ဗာစိတ်အဘတ်တင်တယ်လူတတ်မိရင်ပါရာဇိကကြာတယ်အဲတော့ဒါပါစိတ်အဘတ်တင်ရင်ပါရာဇိကကြာရုံမဟုတ်ဘူးဘာနဲ့ဒီပါဒကလည်းပဲမလွတ်ဘူးဒါသူအပြီးတုံးပြေကတာရှောင်လို့ရတာမှမဟုတ်ပဲနော်ဝီနီးပြေကအပြီးတုံးပြေကနှစ်မျိုးလာတယ်ခုနလိုဟိုတစ်ပင်ခုတ်တာမျိုးနော်ဆိုတော့ဟိုဆုံးလို့ဘာလို့ကိုယ့်ဘာကိုယူစားတာမျိုးဒါကလောကပြည့်မရှိဘူးလူတွေလုံးတာပဲလူတွေမှာဘာမှပြည့်မရှိဘူးတိုးတော့အခုဒီဖုန်းကြီးတွေကြတော့မြတ်စွာဘုရားကသိခါဖို့ပညာထားတဲ့အတွက်ကြောင့်မို့လားဟိုပညာတဲ့အပြစ်ပေါ့လေပညာတော်အပြစ်ရှိတာပေါ့ဟဲ့အဲ့လိုအပြစ်မျိုးကတော့ခုနဟိုဘက်ကအပြစ်လောက်မကြီးဘူးပေါ့ဒါပေမဲ့လူလည်းပဲလူအနေနဲ့အပြစ်မရှိပေမဲ့လို့ကိုကဒီတိက္ခာဘုရှိပြီးတော့ဒီတိက္ခာဘုကိုကိုယ်ကျူးလွန်ထားတာဖြစ်တော့ဘုရားမယုံသေးရရောက်တယ်ဘုရားအာဏာကိုလွန်ဆန်ထားတယ်အဲအဲ့ဒါကြောင့်မတအပြစ်ပဲတရားအဲဒီအပြစ်ရှိထားရင်အဲဇံမဖူနော်နိုင်ရနိုင်ပါမရနိုင်ဘူးတဲ့ဒါကြောင့်မို့ဒီအပြစ်ဒီကင်းအောင်လာတာလောက်ရတယ်အထူးသဖြင့်တရားအထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေပါလို့ဆိုရင်ကိုဒါအသက်ရှင်အောင်လောက်သွားရတယ်အဲဒါကြောင့်မို့များသောအဖြစ်တော့နေတိုင်းဟိုဒေသနာကြားတာများတယ်ဟာတရားရှာကြားတယ်နေတိုင်းကြားတယ်တချို့လည်းတပတ်တစ်ခါကြားတယ်ပေါ့အဲ့လိုခဏခဏဆေးပေးရတယ်အဲ့ဒီဟာအန္တရာယ်၅ပါးရှိတယ်နော်ဒါဟိုနေ့ကပုဂ္ဂိုလ်စိတ်ရနဲ့ပတ်သက်ပြီးတော့နည်းနည်းလေးပြောလိုက်တယ်ဟုတ်လားနောက်တော့ပြန်စဉ်းစားတယ်ငါအကျေပြောမှကောင်းမယ်လို့ဘာလို့ဆိုဒါကတိတိုက်တယ်လူတွေနေဖုန်းကြီးတွေနေတယ်ဟောတိတိုက်တယ်ပြီးတော့တိထားရင်ကောရှောင်နိုင်တယ်ဟာမတိပဲနဲ့လုံးမိလိုက်ရင်တော့မရှောင်နိုင်ဘူးဆိုရင်အော်လွန်ပြီးမှဆိုပြန်နှုတ်လို့ရတော့တာမဟုတ်ဘူးမဟုတ်လားဒီမှာဆိုရင်အရိယဝါရန်တဲတခုပဲဒါကတောင်းပန်လို့ရတယ်တခြားတွေကသူကနေသူတောင်းတာအေးဒါကြောင့်အန္တရာယ်၅ပါးတဲ့ဟောဒါဟာဟိုပုံပန်းချက်မှပြောရင်လည်းဖြစ်ပါတယ်ဒါမှမဟုတ်ပုံပန်းရလည်းတခြားပြောစရာတွေရှိလိမ့်အောင်နော်ဒါကြောင့်လင်္ကာလေးရှိတယ်အဲ့လင်္ကာလေးကြက်ထားကံကိလေသာဝိပါကဝါဒတိတ်ကမနော်ကံဆိုတာကကမ္မန္တရယ်ကိလေသာကိလေသန္တရယ်ဝိပါကဝိပါကန္တရယ်ဝါဒဆိုတာကအရိယုပဝါဒံတရေတိတ်ကမာဆိုတာကအာနာဝီတိတ်ကမံတရေဒါရှေးဆရာတော်တွေရေးထားတဲ့လင်္ကာနော်ကံကိလေသဝိပါကဝါဒတိတ်ကမာနတ်ယွာနိဗ္ဗာန်မက်ဖူဇံငါးဒံအန္တရာနတ်ပြည်မရောက်အောင်တမ်းမြစ်တတ်တယ်နိဗ္ဗာန်မရောက်အောင်တမ်းမြစ်တတ်တယ်မက်မရောက်အောင်ဖူမရောက်အောင်ဇံမရောက်အောင်တမ်းမြစ်တတ်တယ်အန္တရာ၅ပါးဒီအန္တရာ၅ပါးသူတို့ထားလိုက်ပြီတဲ့နော်တက္ကရာကမတွေနေနေရောဘုန်းကြီးတွေနေနေရောကဲပြီးရောပေါ့ဒါအန္တရာယ်၅ပါးဒါဟိုနေ့ကပုဂ္ဂိုလ်စိတ်ရနဲ့ပတ်သက်ပြီးတော့ပုဂ္ဂိုလ်စိတ်ရပြီးတဲ့နောက်နော်နောက်တစ်ခါကပါတော့ဘုံစိတ်ရဘုံစိတ်ရကတော့ဟိုအသေးစိတ်သွားဖို့မလွယ်ဘူးဒီနေ့ဘာကြောင့်လဲဆိုတော့ဘုံမှမတိသေးပဲ32ဘုံမှမတိသေးပဲနဲ့ဘုံစေးရအသေးစိတ်လုံနေရင်ဘာပြုတ်လိမ့်မယ်နော်အဲ့ဒါကြောင့်မို့
32ဖုံပင်စမပိုင်းကျမှာလာမယ်အခုခုဒီနေ့ပြီးနောက်တစ်ပတ်ဆိုရင်ပင်စမပိုင်းစမှာအဲဒီပင်စမပိုင်းကျတော့32ဖုံအသေးစိတ်လေ့လာရလိမ့်မယ်1 2 3 4သွားလိမ့်မယ်အဲဒီဟာပြီးမှပြန်ပြီးတော့အသေးစိတ်လေ့လာရင်ပိုးလွှဲမယ်နော်ဒီနေ့အသေးစိတ်ပြောနေလည်းပဲဟိုတိတ်ပြီးတော့ဟိုမှတ်မိမှလည်းမဟုတ်သေးဘူးနော်ကောင်းပြီအဲ့တော့ဘုံကဟောနေဒီဘုံစိရနဲ့ပတ်သက်ပြီးတော့ပြောတော့မယ်ဆိုရင်အခုသင်းကျူကျမ်းမှာကဝီထီစိတ်နဲ့ gain ပြောထားတယ်။ဒါကြောင့်မို့စိတ်နဲ့ဝီထီစိတ်ဒီနှစ်မျိုးကိုပထမခွဲခြားပြီးတော့နားလည်ရမယ်။စိတ်လို့ပြောလိုက်ရင်တာမညဆိုတော့စိတ်တစ်ခု90အကုန်ပါသွားပြီပေါ့။နော်အကျယ်ဆုံးလည်း120တပါပေါ့။ဝီထီစိတ်လို့ပြောလိုက်ရင်တော့ကိုဝီထီစိတ်ကိုသာယူလို့ရတယ်။ဝီထီထဲမှာပါတဲ့စိတ်ကိုသာယူလို့ရတယ်။ဝီထီမုတ်စိတ်မလို့ခြင်းဘူး။နော်။ဝီထီမုတ်စိတ်ဆိုတာသိလား။ပဋိသင်္ဍိဘုံစုတိကိစ္စတတ်တဲ့စိတ်တွေကိုဝီတိမုတ်စိတ်လို့ခေါ်တယ်နော်အဲ့တော့ပဋိသင်္ဍိဘုံစုတိကိစ္စတတ်တဲ့စိတ်မပါဘဲနဲ့သူတို့မှတပားဖြစ်တဲ့စိတ်တွေကိုဝီတိစိတ်ဒါကြောင့်မို့စိတ်လို့ပြောတာနဲ့ဝီတိစိတ်လို့ပြောတာနဲ့မတူဘူးလို့ဆိုရနော်စိတ်ဆိုရင်ဘယ်လောက်ရှိလဲတစ်ခုရုပ်90 89ရှိတယ်ဝီတိစိတ်လို့ဆိုလိုက်ရင်80ရှိတယ်နော်အဲ့ဒီတော့ကိုအဲ့ဒီမှာဘာပြောเสียလိုလာတယ်လဲဆိုတော့ပဋိသင်္ဍိဘုံစုတိကိစ္စတတ်တဲ့စိတ်ဘယ်နှပါးရှိလဲ19ပါးရှိတယ်နော်အဲ့19ပါးပါတယ်နော်ဥပိ္ပခာတန်တေရဏစိတ်ရဲ့အဲတန်တီနာစိတ်နှစ်ခုထင်တယ်ဟုတ်လားဥပိ္ပခာတန်တီနာစိတ်နှစ်ခုရဲ့နော်မဟာဝိပဿနာစိတ်ရှစ်ခုရဲ့ပြီးတော့ရူပဆရာဝိပဿနာ5ခုရယ်အရူပဆရာဝိပဿနာ4ခုရယ်ဟုတ်တယ်မလားသူတို့ကိုဝိဟိုပဋိသင်္ဍိဘုံစုတိကိစ္စတတ်တဲ့စိတ်လို့ဆိုရတယ်နော်ပဋိသင်္ဍိဘုံစုတိကိစ္စတတ်ရင်ဝိထီထဲမှာသူတို့မဖြစ်ဘူးသူတို့ဆိုပဋိသင်္ဍိဘုံဝင်ကိုဟုတ်တယ်မလားအဲ့တော့သူတို့ဘုံဝင်သာဖြစ်မယ်ဝိထီထဲမပါဘူးသို့သောအဲ့ဒီထဲမှာဘာဟုကိစ္စရမလဲဆိုတော့မဟာဝိပဿနာ6ခုကိစ္စရမဟာဝိပဿနာ6ပါးကဘယ်နှကိစ္စတတ်လဲမမိကြလားကိစ္စသင်္ခါပြန်ကြည့်မှရပဋိသင်္ဍိဘုံစုတိတရာယုံနော်တရာယုံကိစ္စပါတတ်တယ်တရာယုံကိစ္စပါတတ်ရင်တရာယုံကိစ္စတတ်တဲ့အခိုက်မှာ तू ဟာဝီထီထဲမှာမဖြစ်ပြီဘူးလားဖြစ်ပြီလေဝီတရာယုံဆိုမှတော့ဝီထီထဲပဲအေးဒါကြောင့်မို့မဟာဝိပဿနာ6ခုကပဋိသင်္ဍိဘုံစုတိကိစ္စတတ်ခိုက်ဝီထီမှလွတ်တယ်နော်ဒွါရတွေကလွတ်တယ်ဟုတ်လားတရားယုံကိစ္စတက်ခိုက်မှာဝီထီစိတ်လို့ပဲခေါ်ရတယ်ဒါကြောင့်မို့ဝီထီစိတ်လို့ပြောလိုက်ရင်သူ့ကိုရှင်းထားလို့မရဘူးပေါ့ဟုတ်လားအခိုက်အတန့်နဲ့ပြောမယ်ဆိုရင်တော့ကိုပရိသန်နေဘွင်ကိစ္စဘွင်စုတိကိစ္စတက်တဲ့အခိုက်သူဝီထီမို့စိတ်တရားယုံကိစ္စတက်ခိုက်ဝီထီစိတ်ဆိုတော့ဝီထီစိတ်ဘယ်လောက်ရှိသလဲဟေ့လို့ပြောရင်သူ့ထည့်ပြောရလိမ့်မယ်ဒါကြောင့်မို့ဝီတိစိတ်ဟာ80ပဲရှိတယ်။ဘာနှုတ်ထားတာ။ရူပဝဆဝိဘက်9နဲ့အရူပဝဆဝိဘက်4။နော်။ဒေါရဝိမုစိတ်ပါပဲဟုတ်တယ်မလား။ဒေါရမှာအမြဲလွတ်တဲ့စိတ်နှုတ်ထားတယ်။နော်။မဲခိုးဝိဘက်9ခုကဒေါရမှာအမြဲလွတ်တဲ့စိတ်မဟုတ်လား။အဲ့ဒီစိတ်တွေနှုတ်ထားတယ်။နော်။ဒါကြောင့်မို့ရူပဝဆဝိဘက်9ခုနဲ့အရူပဝဆဝိဘက်4ခုကအမြဲတမ်းသူတို့ကပဋိသင်္ဍိပင်သုတေက္ခ3ခုသာတတ်တယ်မဟုတ်လား။နော်သုံးကိစ္စသာတတ်တဲ့စိတ်တွေဖြစ်တယ်သူတို့ကဓာရမှာအမြဲလွတ်တယ်ဒါကြောင့်မို့ဝီထီထဲမှာမဖြစ်ဘူးသူတို့ကတော့အမြဲတမ်းကိုနှုတ်ထားရမယ်ဝီထီစိတ်လို့ပြောရင်အဲမဟာဝိပဿနာ6ခုကတော့ပရိသန်နေဘွင်စုတိကိစ္စတတ်ရင်ဝီထီကလွတ်မယ်မတတ်ရင်တရားယုံကိစ္စတတ်တဲ့အခိုက်မှာဝီထီကမလွတ်ဘူးနော်ဒါကြောင့်မို့ဝီထီစိတ်ဘယ်လောက်ရှိသလဲဆိုရင်80ပဲရှိတယ်အဲတော့မဟာဝိပဿနာ6ခုကမနှုတ်အောင်ဝီတိမုတ်စိတ်ဆိုရင်ခေါင်းပြောသလိုပဲအမြဲတမ်းလွတ်တာဆိုရင်9ခုပေါ့နော်တာမညာပြောမယ်ဆိုရင်တော့19ခုပေါ့အဲကောင်းပြီအဲ့တော့ကာမဝဆရဘုံမှာတဲ့ဝီတိစိတ်80ဇလုံးရတယ်နော်ကာမဆဘုံမှာဝီတိစိတ်80ဇလုံးဖြစ်နိုင်တယ်ရတယ်ဆိုတော့ဖြစ်နိုင်တာကိုဆိုလိုတာပေါ့နော်အဲ့တော့ကာမဆဘုံမှာဒီလိုဆိုရင်ရူပဆဝိဘက9ခုမဖြစ်နိုင်ဘူးပေါ့နော်အရူပါစာဝိဘက်၄ခုမဖြစ်နိုင်ဘူး။ဟောရူပါစာကုသိုလ်ဖြစ်နေတယ်နော်။ကရိယာဖြစ်နေတယ်။အရူပါစာကုသိုလ်ဖြစ်နေတယ်ကရိယာဖြစ်နေတယ်။
ဝိပဿနာမဖြစ်နိုင်တာဒါကာမစဘုံမှာဝိသိစိတ်ရှိစေအကုန်ရအတိညာဘုံမှာတပရူပောဆ15ဘုံ၌တဲ့ကာမောဆဘုံဆိုတော့ကိုငရဲဘုံလူဘုံနတ်ဘုံနော်ဟိုတမင်းညပြောမှဆိုရင်ဒါငရဲဘုံလူဘုံနတ်ဘုံဟာလားကာမဝဆရရူပဝဆရဆိုတာကမြမဘုံမြမဘုံကရူပဆရဘုံရှိတယ်အရူပဝဆရဘုံရှိတယ်ရူပဝဆရဆိုတာကတော့ရုပ်ရှိသေးတယ်ပေါ့နော်အရူပဝဆရဘုံကျတော့ရုပ်မရှိတော့ဘူးနာမ်ကြီးရှိတယ်ကောင်းပြီအဲ့ဒီအရူပဝဆရဘုံအဲရူပဝဆရဘုံဘယ်လောက်ရှိတယ်လဲဆိုရင်16ဘုံရှိတယ်နော်အဲ့ဒီ16ဘုံမှာတဘုံကိုအတိညတဘုံလို့ခေါ်တယ်ဟာလားတော့ဘုံပိုင်းကျတော့တွေ့လိမ့်မယ်ကျန်တဲ့တွေကိုတော့တာမညပဲခေါ်ကြပါစို့ရူပဝဆရလို့နော်အတိညတဘုံဆိုတာကရုပ်ကြည့်ရှိတဲ့ဘုံဒီဘုရားကပင်စမဇန်ကိုအထူးပွားများပြီးတော့နော်နံကိုမုန်းတဲ့ဟိုနံကိုမုန်းအောင်ပွားများပြီးတော့သူကတည်တဲ့အခါကျတော့ကိုအတိညာတဘုံမှာသွားပြီးတော့ဖြစ်တယ်။အဲ့ဒီအတိညာတဘုံသွားပြည့်တဲ့အခါကျတော့ရွှေရုပ်ကြီးလိုပဲလို့ဆိုတာပဲနော်ရုပ်ထုကြီးလိုပဲသွားပြီးတော့ဖြစ်တယ်။ခုနပြောတဲ့စီဝိတာတော့ရှိတယ်သူကအဲ့ဒါကွာတာရုပ်ထုနဲ့သူနဲ့ကွာတာအဲ့ဒါပဲအဲအဲ့ဒီမှာဟိုကဘာ900သွားပြီးတော့ဖြစ်တယ်အဲ့ဒီအတိညာတဘုံမှတပါးရူပောဆ15ဘုံအဲ့ဒီမှာတဲ့ဘယ်စိတ်တွေမရနိုင်ဘူးဘယ်စိတ်တွေရနိုင်တယ်တဲ့ဒေါသမှုတွေမရဘူးနော်ဘာကြောင့်လဲဆိုတော့ဒေါသဖြစ်ရင်ဇံပြောက်တော့ဒေါသဆိုတာနိဝရဏတရားခေါ်တယ်နိဝရဏဆိုတာအတားအဆီး hindrance ခေါ်တယ်အင်္ဂလိပ်လိုပြန်ရင်ဟုတ်လား hindrance နေရင်ဇံမရနိုင်ဘူး hindrance ဖြစ်လာရင်ဇံပြောက်သွားမယ်ရူပောဆပြမှာဆိုတာကဇံနဲ့နေတယ်ဒါကြောင့်မို့ရူပါစဘုံမှာဘုံအားဖြင့်ကိုကဒေါသမှုတွေကိုပယ်ထားတယ်မဲ့နဲ့ပယ်တာမဟုတ်ဘူးနော်ဘုံအနေနဲ့ပယ်တာဒါကြောင့်မို့အဲ့ဒီဘုံမှာဒေါသမှုတွေပယ်တော့မှာမဖြစ်နိုင်ပြီးတော့ပကိမ့်မိုင်းတို့ကဝုဒ္ဓသင်္ခါတို့ကဘာတွေ့ခဲ့ပြီလဲရူပါစဘုံမှာခန္ဓာပတ္တာမရှိဘူးဇိဝပတ္တာမရှိဘူးကာပတ္တာမရှိဘူးခန္ဓာပတ္တာမရှိဘူးဆိုရင်ခန္ဓာဝိညာဉ်တွေဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးပေါ့နော်ဇိဝဝိဇိဝပတ္တာမရှိဘူးဆိုရင်ဇိဝဝိညာဉ်တွေးမရှိမဖြစ်နိုင်ဘူးကာယပတ္တာမရှိဘူးဆိုရင်ကာယဝိညာဉ်တွေးမဖြစ်နိုင်ဘူးပေါ့ဟုတ်တယ်မလားဒါသူကသူရှင်းတယ်ဒါကြောင့်မို့ခန္ဓာတော်ခန္ဓာဝိညာဉ်တွေးနှစ်ခုဇိဝဝိညာဉ်နှစ်ခုကာယဝိညာဉ်နှစ်ခုသူတို့လည်းမဖြစ်နိုင်ဘူးမဟာဝိပဿနာရှိဆိုတော့ကာမောဇဘုံမှာသာဖြစ်တာနော်ကာမောဇဘုံမှာဖြစ်လို့ကိုကာမောဇဝိပဿလို့ခေါ်ရတာပေါ့ဟုတ်လားအဲ့တော့သူကရူပါဇဘုံမှာမဖြစ်နိုင်ဘူးအရူပါစပုံမှာလည်းဖြစ်နေတယ်။အဲ့ဒီစိတ်တွေမှတပါတခြားဝီထိစိတ်တွေဖြစ်နေတယ်။နော်။ဒါဖြင့်အကုသိုလ်စိတ်ထဲကဘာတွေဖြစ်နေလဲ။ဒေါသမှုတွေကမှတပါဆိုရင်လောဘမှုစိတ်ရှိခုဖြစ်နေတယ်။မောဟမှုစိတ်နှစ်ခုဖြစ်နေတယ်။နော်။အဲပြီးတော့ကိုရူအဟိတ်စိတ်ထဲကဘာဖြစ်မလဲ။စက္ကုဝိညာဉ်တွေဖြစ်မယ်။စက္ကုဝိညာဉ်နှစ်ခုဖြစ်မယ်။သောတဝိညာဉ်နှစ်ခုဖြစ်မယ်။နော်။ကာနေစဉ်ကာယကြော်လိုက်တံပတိဆိုင်နှစ်ခုဖြစ်မယ်တန်တီရဏသုံးခုဖြစ်မယ်ဟုတ်လားပြီးတော့ဟိုဘွယ်ကရိယာသွားရင်ပိစဒ္ဒရာဝေဇံမနောဒ္ဒရာဝေဇံဟာတိတုပ္ပဖြစ်မယ်ဟုတ်ပြီလားအဲဟောမဟာဝိဘက်စိတ်အဲမဟာကုသိုလ်စိတ်ရှိခုဖြစ်မယ်မဟာဝိဘက်မဖြစ်နိုင်ဘူးမဟာကရိယာဖြစ်နိုင်တယ်နော်ရူပါဝဆစိတ်ကြတော့ကုသိုလ်ရောဝိဘက်ရောကရိယာရောဖြစ်နိုင်တယ်အရူပါဝဆရဆိုရင်ကုသိုလ်ဖြစ်မယ်ကရိယာဖြစ်မယ်ဝိဘက်မဖြစ်နိုင်ဘူးနော်ဆိုတော့ကိုဟို message ဖို့စိတ်တွေဖြစ်မယ်နော်ဒါကြောင့်မို့ရူပါဝဆရအတိညာတကျင်သောရူပါဝဆ15ပုံမှာဝိတိစိတ်80တဲကဒေါသမှုတွေမဖြစ်ဘူးကာဏဝိညာဉ်ဇေဝဝိညာဉ်ကာဝိညာဉ်6ခုမဖြစ်ဘူးမဟာဝိပဿစိတ်8ခုမဖြစ်ဘူးဆိုတော့ကို6ကနှစ်ကရှေ့ရှေ့ရှေ့16နော်80တဲ့16နှုတ်64ဒါတာမညာအဖြစ်သွားတယ်ဟုတ်လားအကယ်၍ဘုံတွေကိုနားလည်ပြီးတဲ့နောက်ကြတော့ကိုပထမဇံဘုံမှာဒုတိယဇံဘုံမှာစသဖြင့်လှုပ်လှန်တဲ့မျိုးလာအောင်မယ်နော်အဲ့ဒါတော့နောက်မှာကဲအတိညာတဘုံမှာကြတော့ကိုစိတ်လုံးဝမရဘူးသူကြတော့ဘာမှကိုပြောစရာမလိုအရူပဝဆရဘုံသွားကြဆိုအရူပဝဆရဘုံမှာထပ်နှုတ်အောင်လေဦးမနော်အဲ့တော့အရူပဝဆရဘုံမှာဒေါသမှုတွေမဖြစ်နိုင်ဘူးစက္ကုဝိညာဉ်တွေသောတာဝိညာဉ်တွေပဲဖြစ်နေမှာမလားအရူပါစနာန်ရှိတာပဲနာန်ကြီးရှိတာရုပ်မှမရှိပဲစက်မျက်လုံးမရှိဘူးစက္ကုပဒါရမျိုးသောတာပဒါရမျိုးကာဏစီဝါကာပဒါရမရှိဘူးစက္ကုဝိညာဉ်အဲ့ဒါဒွေးပစ္စဝိညာဉ်30နော်မဖြစ်နိုင်ဘူးတံပတိဆိုင်နှစ်ခုရော
တို့ကပင်စဒွါရမှာသာဖြစ်တာဟုတ်လားဆိုတော့ဟောမဖြစ်နိုင်ဘူးတန်တီနာသုံးခုရောတူတူပဲမဖြစ်နိုင်ဘူးနော်ပင်စဒွါရဝိဇ္ဇာလည်းမဖြစ်နိုင်ဘူးပြီးတော့ဟာတိတုပ္ပကတော့လည်းပဲတို့ကကာယခန္ဓာကိုယ်မရှိတော့မပြုံးနိုင်ဘူးနော်အဲ့တော့ဟာတိတုပ္ပလည်းမဖြစ်ဘူးမာယုဝစိတ်ရှိကူကတော့မာယုဝစိတ်ကာမစပုံမှန်သာဖြစ်လို့မဖြစ်နိုင်ဘူးရူပါစကုသိုလ်မဖြစ်နိုင်ဘူးရူပါစကရိယာမဖြစ်နိုင်ဘူးရူပါစဝိပက်လည်းမဖြစ်နိုင်ဘူးမှန်ကတော့ဟုတ်လားဝိပက်ကဟိုဟိုဗာလဲဝိတိစိတ်မဟုတ်လို့ဒီထက်ထက်မရေးတာနော်ဝိတိစိတ်ဆိုတာနဲ့တပြန်နဲ့ရူပါစဝိပက်ကကျင်မိတာဖြစ်နေဒါကြောင့်မထက်မရေးတာရူပါစကုသိုလ်ဝိပက်ကရိယာသုံးခုလုံးမဖြစ်ဘူးမှန်ကတော့ပြီးတော့ကိုအရူပါဝဆရကြတော့အကုန်လုံးဖြစ်နိုင်တယ်ပေါ့နော်ပြီးတော့ကိုတောတံပတိမက်ဆေ့မဖြစ်နိုင်ဘူးဟုတ်လားဒါလည်းဟိုဘာတော့ကဟိုဗါရဝုဒ္ဓသင်္ခါရကဝုဒ္ဓမမှီတဲ့စိတ်တွေနဲ့မှီတဲ့စိတ်တွေခွဲတော့မှပြောပြီနော်သောတာပတိမဲ့စိတ်တခုမဖြစ်နိုင်ဘူးဒါဖြစ်ရင်မဖြစ်နိုင်တာတွေကြည့်လဲစမ်းအဲဒေါသမှုတွေပင်စဝေညင်ဆို30ဆို12တန်တိတန်ပတိစ2ဆိုတော့ဘယ်လိုလို14တန်တိနာ3 19ပင်စဒေါရဝဇန်10 18ဟာတိတုပတိ19မာဟုဝစီ8ခုဆိုတော့ဘယ်လို19ရဲ့8ရဲ့29ရဲ့အဲရူပါစကုသိုလ်ကရိယာ30ရဲ့39ရဲ့သောတာပရိမတ်1ရဲ့38နှုတ်လိုက်စမ်း42ပဲကြာနော်အဲ့ဒီ42ပါးဟာဟိုးတုန်းကပြောခဲ့တဲ့အဲဝုဒ္ဓသင်္ခါရကပြောခဲ့တဲ့ဝုဒ္ဓယုတ်ကိုဘယ်တော့မှမမှီဘူးဆိုတဲ့စိတ်42နဲ့အတူတူပဲနော်ဝုဒ္ဓယုတ်ဘယ်တော့မှမမှီဘူးဆိုတဲ့ကသူတို့ကအရုပဘုံဖြစ်တာ哦ဟုတ်တယ်မလားအေးအရုပဘုံမှာဝုဒ္ဓမှမရှိပဲနော်ဒါကြောင့်မို့အရူပဆရဘုံမှန်ဖြစ်နေတဲ့ဝီတိစိတ်ပုံဘလော့ရှိတယ်လေ42ပါအဲ့ဒီ42ပါဘယ်ဟာတွေလဲဆိုရင်သောတမှုတွေစသည်ကျင်တော်လို့ပြောရင်ပြောကဲမကျင်မဲနဲ့ရတာတွေလျှောက်ကြည့်လေရအောင်ကဲပါအကုသိုလ်စေတရားဘယ်နှခုရမလဲလောမှုစေရမယ်မောမှုတွေရမယ်နော်အဟိစေတရားဘာတွေရမလဲဟမ်အဟိစေတရားစကုဝိညာဉ်တွေးရမလားမရဘူးသောတာကာဏစင်ဝါကာယမရအောင်တံပတိဆိုင်တွေးမရအောင်တန်တိနာသုံးခုမရအောင်ပိသဒရဝိဇံရမလားမရဘူးမနောဒရဝိဇံရမယ်ဟာတိတုပ္ပမရဘူးဒါဖြင့်တစ်ခုတည်းရတယ်ဟမ်မနောဒရဝိဇံတစ်ခုတည်းရတယ်ကဲကာမစကုသိုလ်စိတ်မဟာကုသိုလ်စိတ်ရှိခုရမယ်အရုပပြမှာမဖြစ်နိုင်နဲ့ဒါမလို့မဟာဝိပ္ပစိတ်ရှိခုမဖြစ်ဘူးနော်မဂ္ဂရစိတ်ရှိခုဖြစ်နိုင်တယ်။ရူပါစစိတ်ကြတော့တခုမှမဖြစ်နိုင်ဘူး။ဘာလို့ဆိုတော့ तू ကအထက်တန်းကြတဲ့ဇာန်ရမှာတော့အောက်တန်းဇာန်ကို तू မသွားတော့ဘူး။ဒါကြောင့်မို့ရူပါစကြတော့ကုသိုလ်လည်းမရဘူးဝိပက်လည်းမရဘူးကရိယာလည်းမရဘူး။အရူပါစကြတော့ရမှာပေါ့နော်။ကုသိုလ်ဝိပက်ကရိယာပြီးတော့မက်ဆေ့တရားပြောမယ်ဆိုရင်သောတပတ္တိမက်ဆေ့မရဘူး။ပြီးရင်ကျန်တဲ့လောကတစိတ်ခုနှစ်ခုရမယ်။အဲဒါကြောင့်မို့ပေါ့လိုက်ရင်42ပါးအဲ့ဒီဝိတိစိတ်42ပါးရမယ်။အထူးလေးမှတ်စရာရှိသေးတယ်နော်အဲ့ဒီအထူးကတော့ဗါတော့အထက်အရူပဝဆရဘုံ၌အောက်အရူပဝဆရစိတ်များမရအထက်ရောက်ပြီးအောက်ဟာပျောက်တာပဲသူတို့ကနော်အဲ့တော့ဘုံကလေး၄ဘုံရှိတယ်ဟိုစိတ်လေးမျိုးရှိသလိုပါအာဂတနိစာယရဏဘုံဝိညာဉ်နိစာယရဏဘုံအာကိစ္စညာယရဏဘုံနေဝတိညာနာတင်ညာယတနာဘုံအဲ့တော့အာဂတနိစာယရဏဘုံမှာဆိုရင်တော့၄ခုစလုံးရမှာပေါ့ဝိညာဉ်နိစာယရဏဘုံဆိုရင်၃ခုပဲရတော့အောက်တစ်ခုပြုတ်သွားပြီ။အာကိစ္စဉ္ဇဏယရဏဘုံဆိုရင်တစ်ခုပဲရမယ်။အောက်တစ်ခုပြုတ်သွားပြီ။နေဝတ္တဉ္ဇဏတဉ္ဇဏယရဏဘုံဆိုရင်တစ်ခုပဲရမယ်။အောက်သုံးခုပြုတ်သွား။အဲဒီလိုလည်းပဲဟိုအထူးခြားချက်ရှိသေးတယ်။အဲ့တော့တဘုံစီစီစစ်မယ်လေ့လာမယ်ဆိုရင်အဲ့ဒီဒါကိုထက်တွေ့ရမယ်။ဟုတ်လား။အရုပါဆိုတာ၄ဘုံဆိုတဲ့အနေနဲ့ပြောရတော့ဒါပေါင်းပြောထားတာမို့လို့ဒါ42ပါးရတာ။ဟုတ်လား။တစ်ခုစီသွားမယ်ဆိုရင်42ပါးရကြမှာရမယ်။နော်။ဒါကဝီတိစိတ်ဘုံမှာဖြစ်နိုင်တဲ့ဝီတိစိတ်တွေအဲ့တော့တာမင်ညာအပြင်မေးမယ်ဆိုရင်တော့ကိုဝီတိမဟုတ်စိတ်ပါထည့်ပြီးတော့ဖြေရမှာနော်အရုပ္ပောသဘုံမှာစိတ်ဘလောက်ဖြစ်နေတယ်စိတ်လို့တာမင်ညာပြောမယ်ဆိုရင်အရုပ္ပောသဝိပ္ပလေးခုလည်းထည့်ပြီးတော့ဖြေရလိုက်ဟုတ်တော့မလားရူပ္ပောသဘုံမှာဘလောက်ဖြစ်နေတယ်ဆိုရင်ရူပ္ပောသဝိပ္ပ၅ခုလည်းထည့်ဖြေရမှာဒါကြောင့်မို့ဟိုဗုဒ္ဓံမေးတဲ့အခါဗောလေဘုမယူမှာဆိုအဲ့ဒါတွေလှည့်လှည့်မိတတ်တယ်ဟုတ်လားအဲရူပါစမှာပုံမှန်ဖြစ်နေတဲ့စိတ်ဆိုရင်
တချို့ကဝီဒီစိတ်မေးလဲထင်မဝီဒီစိတ်ဖြစ်ရင်သူလွယ်ရေပေါ့ဟုတ်လားတွေ့တွေ့တာအဲဒါဒီမှာဆိုတာအရေးကြီးတယ်ဒါမှမဟုတ်ဒီမှာဝီဒီစိတ်လို့ပြောရင်တစ်မျိုးစိတ်လို့ပြောရင်တစ်မျိုးဟုတ်လားကာမစပ်ဘုံကြတော့မတူဘူးဘာလို့ဆိုတော့ဟိုမဟာဝိပဿနာရှိခုကသူကဝီဒီစိတ်လည်းဖြစ်နေတယ်ဝီဒီမုတ်စိတ်လည်းဖြစ်နေတာအဲ့တော့ကာမစပ်ဘုံနေနဲ့ပြောရင်တော့ဝီဒီစိတ်လည်း80ပဲဝီဒီမုတ်စိတ်လည်းအဲ့လေစိတ်လည်း80ပဲဝီတိမုတ်စိတ်အဲဝီတိစိတ်လည်း80ဟုတ်တယ်မလားကာမစပုံမှာစိတ်ဘယ်လောက်ရနိုင်လဲမေးလဲပဲ80ပဲဟိုဘာလို့ဆိုရူပါစဝိပက်5ခုနဲ့အရူပါစဝိပက်4ခုကမရပဲဘူးဒါကြောင့်မို့သူကြတော့ကာမစပုံကြတော့စိတ်လို့ပြောပြောဝီတိစိတ်လို့ပြောပြောဒါပဲလာလိမ့်မယ်အဲရူပါစပုံဆိုရင်သူထူးသွားမယ်နော်အရူပါစပုံဆိုရင်ထူးသွားမယ်အေးအဲ့ဒါဟာပုံစိတ်ရအကျမ်းပြင်းပဲတာနောက်ခါမှာ32ပုံကိုနားလည်ပြီးတဲ့နောက်အသေးစိတ်ကြည့်ကြမယ်ဆိုရင်နော်အဲ့ဒီဇာခွက်ရှိတယ်အဲ့ဇာခွက်ဟာအသေးစိတ်ပြထားတာအဲ့တော့အခုတန်းလျှောက်ပြောနေဘုံမှာကိုကမသိသေးဘဲနဲ့လျှောက်ပြောနေရင်အဲဒုက္ခများမယ်ဟုတ်လားအဲ့တော့ဘုံကိုလေ့လာပြီးတဲ့နောက်မှာဒီဇာခွက်နဲ့ပြန်ပြီးတော့တိုက်ဆိုင်လေ့လာမယ်သူအခုလေကကိုကကိုကြည့်ခြင်းလည်းကြည့်ထားပေါ့လေနော်အဲ့တော့ဒီထက်ကြတော့ကိုဟိုဝီတိစိတ်တင်မကဘူးစိတ်ကိုအကုန်ရတာရေးလိုက်မယ်ဒါကြောင့်မို့ဟိုနောက်ဆုံးမှာတင်ချာမတူတာတွေတွေ့လိမ့်မယ်နော်ပထမဆန်းပုံမှာ65လို့ဘာလို့တွေ့လိမ့်မယ်ဟုတ်လားဘယ်နဲ့ဝီတိစိတ်64ဒီမှာ65ဖြစ်နေဆိုတော့ဒါဝီတိမှုစိတ်ပါထည့်ထားတာဒါဟာတော့ပြတ်သွားတယ်အဆုံးကမလို့ဒီအပေါ်ဟာပဲလို့30ပုံရှိတယ်ဟမ်ဟောဒီပုံ30ကဟိုကမထည့်လို့ဘာခေါ်လဲအတင်ညာဘုံမထဲဘူးအတင်သားရှိမှမရှိပဲဘူးစိတ်မဖြစ်တဲ့ဘုံကိုသူမထဲလို့အဲ့ဒါကြောင့်30ဟဲ့အဲ့ဒီဘုံမှာထဲရင်32ဘုံအဲ့ဒီဟိုနောက်ပတ်ကျတော့အဲ့32ဘုံအကွက်နဲ့သူတီးချလာလိမ့်မယ်အဲ့လို32ဘုံအသေးစိတ်တိပြီးမှတခါဗာစိတ်ဗာစိတ်ရစတွေ့ရင်ပိုကောင်းတယ်ဟုတ်လားအခုနေတွေ့နေရတော့လွယ်ဘူးကြော်လည်းထက်နေလေမဟုတ်ကြတော့လောက်အောင်နော်အေးဒါဟာဘုံစိတ်ရာဒီနေ့ဒါဝီတီပိုင်းအကုန်ပဲနော်ကဲဝီတီပိုင်းနောက်ကလေးပြန်ပြီးတော့စဉ်းစားကြည့်တာဘာတွေလုတ်ခကြရလဲပင်စဒွါရဝီတီရှိတယ်နော်မနောဒွါရဝီတီရှိတယ်အဲဒီမနောဒွါရဝီတီမှာလည်းပဲယူယူကာမကာမဇောမနောဒွါရဝီတီရှိတယ်ဇံဇံမနောဒွါရဝီတီရှိတယ်အဲမက်ဖူမနောဒွါရဝီတီရှိတယ်ဟုတ်တယ်မလားနော်အဲဒီဇံဝီတိမှာလည်းပဲပထမရတဲ့ဇံဝီတိရှိတယ်နောက်ဇံဝင်စားတဲ့ဝီတိရှိတယ်နော်မဲဝီတိကတော့ဒီဝီတိတစ်ခုတည်းပဲသို့တော့ဖူဝီတိကြတော့ကိုနောက်ခါပြန်ပြီးတော့ဖူဝင်စားတဲ့ခါမှာဖြစ်တဲ့ဝီတိရှိတယ်ဟုတ်ကလားဒါတွေကိုတမပတ္တိဝီတိလို့ခေါ်တယ်နော်ပြီးတော့ကိုပါလဲစိတ်စေတသိက်တရားစေတသာယုတ်တရားချုပ်သွားတဲ့ဝီတိရှိသေးတယ်និရောဓတမပတ္တိဝီတိဟုတ်တယ်မလားဒါတွေလေ့လာခဲ့ပြီနော်ပြီးတော့ကိုဟိုဘယ်အယုံနဲ့တွေ့ရင်ဘယ်ဝိပ္ပစိတ်တွေဘယ်တရားယုံနေဖြစ်ရမလဲအဲအိဋ္ဌာနဲ့ဟိုအိဋ္ဌာယုံနဲ့တွေ့ရင်ဆိုတော့သောမနတဖြစ်မယ်အနိဋ္ဌာယုံနဲ့တွေ့ရင်ဥပေက္ခဖြစ်မယ်စသဖြင့်ဒါတွေလည်းလေ့လာခဲ့ပြီနော်ပြီးတော့ကိုဇောတွေအနေနဲ့တစ်ချိန်သာဇောတဲ့ဇော2ချိန်3ချိန်4ချိန်5ချိန်6ချိန်9ချိန်ဇောတဲ့ဇောဒါတွေလည်းလေ့လာခဲ့ပြီဟုတ်တယ်မလားအဲ့ဒါပြီးတဲ့နောက်ဘာလေးဘာလို့အဲဘယ်ပုဂ္ဂိုလ်ဒီမှာဘယ်စိတ်တွေရနိုင်တဲ့ပုဂ္ဂိုလ်7မျိုးနဲ့စိတ်တွေနဲ့လေ့လာခဲ့ပြီเนาะအခုဒီနေ့ပါတော့ဘုံနဲ့စိတ်နဲ့အဲဘုံနဲ့စိတ်နဲ့မှာတော့ခုနပြောလိုက်တဲ့ဘုံ31ကအသေးစိတ်မလေ့လာသေးတဲ့အတွက်ကြောင့်မို့ကာမောစရဘုံရူပောစရဘုံအရူပောစရဘုံအဲ့ဒီလိုအများနဲ့ခြုံပြီးတော့ဒါရတင်ရတဲ့နေရာလို့လေ့လာခဲ့ပြီเนาะအပူလေးကတော့ဘာလို့ခုနပြောတဲ့အန္တရာယ်5ပါးကတော့ဒီမှာဒီလောက်ကြည်ကြမသိလဲဖြစ်တာပါပဲဟုတ်လားဒါပေမဲ့လို့ဒါကတော့အရေးကြီးတဲ့အဲသိစရာဖြစ်တဲ့အတွက်ကြောင့်မို့အန္တရာယ်၅ပါးလည်းအကျေပြောလိုက်ပြီနော်အဲ့ဒီလင်္ကာလေးတော့ရအောင်လားကြည့်ထားကံကိလေသာဝိပါကဝါဒတိတ်ကမနတ်ယွာနိဗ္ဗာန်မေဖူဇံ၅တန်အန္တရာတိတ်ကောင်းတယ်ပြီးတော့ဒါကတော့ကိုယ်ကိုယ်တိုင်လည်းပဲသတိထားစရာပြုစိုက်စရာကဲဒီနေ့အဲ့ဒါပြီးကြစို့တဲ့